န်းအစီအစဉ်ကိုရ Grade 2 ပလဲအခမ်းမှာကျောင်းသားကျောင်းသူလေးတို့ကမင်္ဂလာပါဒီဂီတသချင်းဖြင့်ကပြဖျော်ပြမှာဖြစ်တဲ့အတွက်ကပြဖျော်ပြပြီးကျောင်းသားကျောင်းသူလေးများကစင်မြဲထပ်မှာနေရာယူပေးကြပါရန်ပန်ကြားအပ်ပါတယ်ရှင်နာပါနေဒီစာချီလင်လာကာတင်ကြဖို့ကြောင်းတို့သွားစို့ပြင်ဆင်ကပြောပြကောင်းတဲ့ကြောင်းကြီးသွားလို့စာကိုကြိုးစားချက်မဲ့မေးစေရတို့ရဲ့ဆုံးမစကားဆိုတော့ဝင်ချိုးရဲအာရနာပါနေဒီစာချီလင်လာကာတင်ကြဖို့ကြောင်းတို့သွားစို့ပြင်ဆင်ကနိုင်ငံသားကောင်းဖြစ်ကြဖို့အတွက်ထောင်စင်မြဲကြိုးစားမယ်လာကောင်းတဲ့တို့ရဲ့ကြောင်းပုံဆောင်ပါမယ်အာရနာပါနေဒီစာချီလင်လာကာတင်ကြဖို့ကြောင်းတို့သွားစို့ပြင်ဆင်နာကောင်းတဲ့ကြောင်းကြီးသွားလို့စာကိုကြိုးစားချက်မဲ့မေးစေရတို့ရဲ့ဆုံးမစကားဆိုဝင်ချိုးရဲအာရနာပါနေဒီစာဒီလင်လာစာတင်ကြဖို့ကြောင်းတို့သွားဆိုပြင်ဆင်လာနိုင်ငံသားကောင်းဖြစ်ကြဖို့အတွက်ထားဝစင်ပြေကြိုးစားမယ်ဆယ်လာကောင်းတဲ့တို့ရဲ့ကြောင်းပုံဆောင်ပါမယ်ယခုလိုတီးဆိုဖျော်ဖြေပေးပါတော့ကျောင်းသားကျောင်းသူလေးများကိုအထူးပင်ကျေးဇူးတင်ရှိပါတယ်ရှင် We extend